စိတ်ဓာတ်တံပိုးနဲ့ပတ်သက်ပြီးတော့เนาะကျမစံထားတဲ့ပုဂ္ဂိုလ်တယောက်အကြောင်းကျမပြောပြရစေเนาะကျမစံထားတဲ့ပုဂ္ဂိုလ်တွေကဘာမှောင်မြန်မာမှောင်အများကြီးရှိပါဒါပေမဲ့ပေးသက်နဲ့ရင်းနှီးပြီးသားဖြစ်တဲ့ပုဂ္ဂိုလ်တယောက်အကြောင်းကိုကျမပြောချင်ပါအဲ့ဒီပုဂ္ဂိုလ်ကကျမတို့တိုင်းပြည်ရဲ့အမျိုးသားခေါင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းလောင်လဲလူဒီမများမထင်ရှားပါဘူးရှင်ဒီလိုပါပဲနိုင်ငံတော်ဤအတိုင်းမင်္ဂပုဂ္ဂိုလ်လူတုခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်လောက်လဲကဘာမကျော်ပါဘူးဒါပေမဲ့အဲ့ဒီပုဂ္ဂိုလ်နှစ်ဦးကိုနောက်ွယ်ကနေပြီးတော့ပြုစုပြုထောင်ပေးခဲ့ပါတော့မဟာတိရိတုဓမ္မဒေါခင်ကြီးရဲ့စိတ်ဓာတ်ဟာကျမစံထားတဲ့စိတ်ဓာတ်ဖြစ်ပါတယ်ဒေါခင်ကြီးဆိုတာအာလုံးသိကြတဲ့အတိုင်းဘုကျော်အောင်ဆန်းရဲ့ဇနီးဘုကျုပ်ကတော်ဒေါခင်ကြီးပေါ့နော်ဒေါခင်ကြီးရဲ့ဇာတိကဟိုးမြောင်းမြသူမြောင်းမြ ABM ကျောင်းကနေပြီးတော့ဆယ်တန်းအောင်ပြီးတော့ဒေါခင်ကြီးကသူနာပြုတင်တန်းတက်ခဲ့အဲ့ဒီဒေါခင်ကြီးတို့သူနာပြုဖြစ်တဲ့အချိန်မှာကျမတို့တိုက်ပြီး1942ခုဂျပန်ရဲ့လက်အောက်မှာကြာရောက်နေတဲ့အချိန်ပေါ့ဂျပန်ခေတ်ကြီးမှာဂျပန်ခေတ်ကြီးမှာဂျပန်ဝင်လာအင်္ဂလိပ်ကအပြေးမှာအဲ့ဒီအင်္ဂလိပ်နောက်ကိုလိုက်သွားတဲ့ဆရာဝန်တွေသူနာပြုတွေအများကြီးပဲဒါပေမဲ့တိုက်ပြီးကိုချစ်သောမျိုးချစ်တဲ့ဆရာဝန်တွေသူနာပြုတွေကတော့တိုက်ပြီးထဲမှာကြာရိတ်ခဲ့ကျမတို့တိုက်ပြီးထဲမှာဆေးရုံကြီးအဲ့ဒီအချိန်ကမရှိဘူးဒါပေမဲ့တိုင်းပြည်စစ်ဖြစ်ပြီဆိုတော့ဆေးရုံဆိုတာလိုးလာပြီဆိုပြီးတော့ဆရာကြီးဒေါက်တာဥပတ်နန်းကနေပြီးတော့ရန်ကုန်မြို့မှာဆေးရုံကြီးဖွင့် BIA ဆေးရုံကြီးလို့အဲ့ဒီခေတ်ကနာမည်ပေးတယ်ပေါ့အဲ့ဒီဆေးရုံကြီးမှာဒေါခင်ကြီးကလာပြီးအလုပ်လုပ်အလုပ်လုပ်တော့ဒေါခင်ကြီးရဲ့အရေးချင်းကိုစစ်ဆေးကြည့်လိုက်တဲ့အခါမှာအင်မတန်အဆင့်မြင့်တဲ့သူနာပြုဆရာမကြီးဒေါခင်ကြီးကိုတခါတည်းအဆင့်မြင့်သူနာပြုဆရာမရာဒူတန်ပီထောက်ကူ42ဂျပန်ခေတ်ကြီးမှာတခါတည်းဂျပန်နေနဲ့အင်္ဂလိပ်တွေကိုတိုက်ထုတ်ပြလိုက်အဲ့ဒီမှာကျမတို့တိုင်းပြည်ကဗိုလ်ချုပ်အောင်ဆန်းဆိုတဲ့လူငယ်လေးကိုစပြီးတည်လာခဲ့ကြတို့တိုင်းပြည်ကိုနေချက်တွေကနှစ်ပေါင်း100အင်္ဂလိပ်တွေအုပ်ချုပ်ထားတာဟာတို့မှာဗမာစစ်တပ်ရှိတယ်အင်္ဂလိပ်တွေမှာရှိတာမဟုတ်ဘူးတို့မှာဗမာစစ်တပ်ရှိတယ်တို့ဗမာစစ်တပ်ရဲ့ခေါင်းဆောင်တို့ဗမာစစ်တပ်ရဲ့စစ်ဗိုလ်ချုပ်ကဗိုလ်ချုပ်အောင်ဆန်းနဲ့အသက်မှာ28နှစ်တည်းရှိသေးတာလေဗျာဘုကျော်အောင်ဆန်းဘုကျော်အောင်ဆန်းဆိုတဲ့နာမည်ကကျမတို့တိုင်းပြည်ထဲမှာတော်တော်လေးကိုခေတ်စားလာတယ်ပေါ့။တော်တော်လေးကိုဘုကျော်ကိုနာမည်ကြီးလာတဲ့အချိန်အဲ့ဒီမှာဂျပန်ခေတ်မှာဘုကျော်ကစစ်ဝင်ကြီးပါ။စစ်ဝင်ကြီးတယောက်ဘုကျော်အောင်ဆန်းအပြင်းပြားတယ်ဆိုတဲ့သတင်းကတရက်တော့ဆရာဝန်ကြီးဒေါက်တာဥပတန်းစီကိုရောက်လာ။ရောက်လာတဲ့အခါမှာဆရာကြီးကကဲသူနာပြုဆရာမလေးမတ်တင်ထွေးကိုလွှတ်လိုက်တယ်ဘုကျော်အောင်ဆန်းကိုအဖျားသွားတိုက်နေစမ်း။တော့တိုက်တဲ့အခါမှာအဖျားတရတုံတရလေးဘုကျော်ဆာကြောင်ကတန်းနေလဲပြောနေပြီစစ်အတွင်းကအင်္ဂလိပ်ကိုတိုက်ခဲ့ရတယ်လို့ဘုကျော်ဆာစစ်ပန်းပြီးတော့ဖျားတယ်အဲ့ဒီမှာသူနာပြုဆရာမလေးမတင်ထွေးရဆရာကြီးဒေါက်တာဥပတန်းကပြန်ပြီးအစီရင်ခံတယ်ဘုကျော်ကအဖျားတရတုံတရလေးတတိလဲမရတစ်ချက်ရတစ်ချက်ဖြစ်နေပါတယ်ဆရာကြီးအဲ့လိုပြောတဲ့အခါမှာဆရာကြီးဥပတန်းချက်ချင်းပဲဆေးရုံတင်ဖို့လုပ်တယ်ပေါ့နော်ဂျပန်ခေတ်ကဆေးရုံကြီးမှာဘုရားဆတ်တဲ့အခန်းတစ်ခန်းပေးတယ်ဘုရားဆတ်လို့အထင်ကြီးရပုပ်ကူမျိုးကိုတာမန်သူနာပြုဆရာမနဲ့တော့မဖြစ်ဘူးသူနာပြုဆရာမအစ်မြင့်သူနာပြုဆရာမမခင်ကြီးနဲ့မှဖြစ်မယ်ဆိုပြီးဒေါခင်ကြီးကိုဘုရားဆတ်ကိုပြုစုဆောက်ရှောက်ဖို့တာဝန်ပေးတယ်အဲ့ဒီမှာဇာလန်းကစတာပေါ့ရှင်နော်ကျမတို့ဘိုးချုပ်ကအင်မတန်ကြွားကြတာလေအလုံးသိတဲ့အတိုင်းဆေးဆိုလည်းမတောက်ဘူးနော်ဆေးဆိုလည်းမတောက်ဘူးသူ့ကိုယ်သူဖျားတာတောင်သူကစိတ်တည်တိုးနေတယ်အရေးတယ်မှာဗျာတိုင်းပြည်လွတ်လပ်ရေးမရသေးဘူးဂျပန်တွေကိုပြန်ပြီးချရမယ်အလို့ရှိနေတယ်မခင်ကြီးခင်ဗျားကြားတယ်မို့လားကျွတ်တို့တိုင်းပြည်တဲ့ကိုဂျပန်တွေခုဒီကောင်တွေပရိုက်နားရိုက်ခြိသေးခုကွာလက်သေးခုကွာကျွတ်ကဂျပန်ကိုပြန်တော်လှန်ရမယ်တာဝန်ဂျပန်ကိုမောင်းထုတ်ရမယ်တာဝန်ကျွတ်မှာရှိသေးတယ်အကြီးတဲ့ကျုပ်ကလာဖြားနေဒေါခင်ကြီးကတော့အပြုံးမပြတ်ဘူးပေါ့ဟုတ်တယ်လေအဲ့တော့ဘိုးချုပ်ကအခုဘာဖြစ်လို့ဆေးရုံကတက်တာလဲဟာကျုပ်ကြမ်းမှချင်လို့ပေါ့ဘာဖြစ်လို့ကြမ်းမှချင်တာလဲဘိုးချုပ်ရဲ့ဟာကြမ်းမှမှကျုပ်ကအခုပြောတဲ့ဂျပန်နေကျုပ်တိုက်ထုတ်ရမယ်မောက်ထုတ်ရမယ်လေမခင်ကြီးကျုပ်တို့နိုင်ငံထဲမှာသူတို့ရှိနေတာကမကောင်းတာကျုပ်ရေဆုံးရေပြကျုပ်တာဝန်ယူဖို့ရှိတယ်အဲ့လိုဆိုရင်ဘိုးချုပ်ကြမ်းမှမှဖြစ်မှာပေါ့ဒါကြောင့်ကြမ်းမှခြင်းကိုကျုပ်စေုံလာတက်တာပဲလေကြမ်းမှခြင်းစစ်တော့မှာပေါ့ဘိုးချုပ်ရဲ့စသဖြင့်အဲ့ဒီလူလေးချော့ပေါ့တိုက်ရထားပါတော့နေ့စဉ်နဲ့အမြတ်နော်ဒီသူနာပြုဆရာမလေးမခင်ကြီးကအင်တန်ချက်တည်ရရှိမ
မနေ့လင်းလာပြီဆိုသူနာပြုတ်ဝတ်စုံလေးနဲ့ကောင်းမှာစရုပ်လေးထုံပန်းလေးတပွင့်နဲ့ပန်းပြီးနေ့စဉ်နဲ့များတွေ့ပါမြင်ပါများတော့ဘုရားအောင်ဆန်းကမေတ္တာရှိလာတယ်ပေါ့เนาะဘုရားအောင်ဆန်းဒေါခီကြီးနဲ့တူနေတူမေတ္တာများကြတယ်ခေါ်တော့ကဘုရားအောင်ဆန်းကရဲဘော်တွေကြီးစားထားတဲ့ကြားရင်ရဲဘော်တွေအိမ်အောင်ပြုတ်ရမယ်ဆိုရင် तू ကနှခမ်းကြီးဆူနေတာเนาะနှခမ်းကြီးဆူပြီးရဲဘော်တွေကိုရန်လုတ်တယ်เนาะမင်းတို့ကလည်းကွာတိုင်းပြည်တကယ်အရေးကြီးတဲ့အချိန်ကျမှမင်းတို့ရဲ့စိတ်ကူးရင်ဆန်တဲ့အလုပ်တွေကိုဥစားမပေးစားမှာနဲ့ကွာဘာကွာညာကွာနဲ့ဘိုးချုပ်ကအဲ့ဒီလူရဲဘော်တွေကိုစိတ်ကောက်တက်တယ်လေရှင်ဘိုးချုပ်ကသူတကယ်အိမ်အောင်ပြုတ်ရမယ်သူတကယ်မင်္ဂလာဆောင်ရမယ်လို့တော့ရဲဘော်တွေကလည်းသူ့ကိုပြန်စိတ်ကောက်ကြတယ်တဲ့ချစ်စရာစိတ်ကောက်တာပဲနော်ဒီစာလေးကိုဖတ်ဘယ်လိုကောက်တယ်လဲဘိုးချုပ်ကသူတို့ထက်ချစ်တဲ့မခင်ကြီးဆိုတာရှိသွားပြီလားဘိုးချုပ်ကိုတိတ်ချစ်ကြတယ်လားသူတို့ရဲဘော်တွေကနောက်တစ်ချက်ဘိုးချုပ်အောင်ဆန်းကအိမ်အောင်ပြုတ်လိုက်ပြီဆိုလို့ရှိရင်တိုင်းပြည်ပေါ်လုံမဲ့အလုပ်တွေရော့သွားမှာလားတိုင်းပြည်ချစ်တဲ့စိတ်ရော့သွားမှာလားဆိုတဲ့စိတ်နဲ့အစ်မတန်နှမျောကြတယ်ထားပါတော့ဘုကျော်အောင်ဆန်းတဲ့ဒေါခင်ကြီးကပူပြီးသုံးနှစ်ကြီးပါဒေါခင်ကြီးကကြီးတာနော်သုံးနှစ်ကြီးတယ်ဒေါခင်ကြီးနဲ့ဘုကျော်ဆန်းနဲ့မင်္ဂလာဆောင်မယ်ဆိုမင်္ဂလာဖိတ်စာတွေဝေပြီးသုံးရက်အလိုမှာတရက်တော့ဘုကျော်ဆန်းကဂျပန်စစ်ဗိုလ်ကြီးကလာပြီးခေါ်သွားတယ်နော်ခေါ်သွားပြီးတော့ဘုကျော်ဆန်းကိုဘာလုပ်လဲဆိုတော့သူကလူပြိုညပေါ့နော်မင်္ဂလာဆောင်တော့မယ်ဘိုးကျောင်းဆန်းကိုဘတ်စလာနိုင်အဲ့ရဝိုင်းကြီးနဲ့ဧကခါအဲ့ဒီအချိန်ခါမှာဘိုးကျောင်းဆန်းတို့ကလည်းဂျပန်စစ်ဗိုလ်တွေနဲ့ပေါက်နေရတဲ့ကာလဆိုတော့ဘိုးကျောင်းဆန်းအဲ့ရတွေတောက်ပြီးပြန်လာပြန်လာပြီးဥယိုင်းဆိုတော့ဘိုးကျောင်းကဟမ်ဆောင်တော့ယာယီထိုးပြီးတော့ဝင်လာဒေါခင်ကြီးကထပြီးမတွေ့ဘူးရှင်ဟောဒီလိုဇပွဲမှာဘိုးကျောင်းထိုင်ပါရှင်ဟိုဘက်တီတီကြီးကြီးပဲသူကကျုံတယ်ဘိုးချုပ်ထိုင်ပါဒီဘက်ကနေထိုင်တယ်ဘိုးချုပ်ဆိုင်ရဲ့မျက်နှာကိုစူးစီကြည့်ပြီးပြောတယ်ဘိုးချုပ်အဲ့ဒီအချိန်ကြီးကိုအောင်ဆန်းလို့မခေါ်ပါဘူးလက်မထက်ရမချင်းနော်ဘိုးချုပ်အခုလိုသာအရက်တွေတောက်နေမယ်ဆိုရင်ဘိုးချုပ်နဲ့ကျမရှေ့ဆက်ရမယ်ခရီးဘယ်နည်းနဲ့မှမဖြစ်နိုင်ပါဘူးရှင်ကျမတို့မင်္ဂလာဆောင်ဖိတ်စာတွေဝေထားတာလည်းရှိပါစေတော့မင်္ဂလာပွဲကြီးကိုဖျက်သိမ်းပြလိုက်အောင်ပါလို့ဒေါခင်ကြီးကဘိုးချုပ်ရဲ့မျက်နှာကိုစူးစီကြည့်ပြီးခတ်တီတီခတ်တင်းတင်းနဲ့တောက်ဆူအဲ့မှာဘိုးချုပ်ဆန်းလန့်သွားတယ်လန့်သွားတယ်မူနာတွေပြေးသွားတယ်ခေါင်းကိုခါပြီးတော့ဒေါခင်ကြီးရဲ့မျက်နှာကိုစစ်စစ်ဆက်ဆက်ကြည့်ပြီးဘိုးချုပ်ကလည်းပြန်ပြောတယ်မခင်ကြီးကျုပ်ဒီနေ့ကစပြီးတေတဲ့အထိဘယ်တော့မှရက်မတော့တော့ဘူးခမရကိုကျုပ်ဂတိပေးတယ်ဗျာဘိုးချုပ်ဆန်းဂတိတီးခဲ့တယ်ရှင်သူအကြဆုံးသွားတဲ့အထိအရက်တောက်ဖို့မပြောနဲ့ကျမတို့ခေါင်းဆောင်ဟာသူ့ရဲ့အိတ်ချိန်စားချိန်တောင်မမှန်ခဲ့ပါဘူးအလုံးတည်တဲ့အတိုင်းအင်တာနက်ထဲကိုကြည့်လိုက်စမှာဘိုးကျောင်းဆန်းကိုခုနှစ်အလိုက်ဘိုးကျောင်းဆန်းရဲ့ရုပ်ပုံလွာတွေကိုကျမတို့အင်တာနက်ထဲကိုရိုက်ကြည့်လိုက်စမှာ1949ခုသူကြဆုံးကနီးလေလေဘိုးကျောင်းဟာပိန်ပိန်ကြသွားလေပယိုးကြီးတွေကငေါထွက်ပြီးလက်လက်ချောင်းကြီးတွေကရှေးပြီးတော့ငေါထွက်နော်အယိုးတွေကထောင်းအဲ့လောက်ထိအောင်ခေါင်းဆောင်ကပိန်ချုံကြနော်အဲ့လောက်ထိအောင်ဒါပေမဲ့ဘိုးကျောင်းကသူ့ဂတိကိုတီးခဲ့တယ်ထားပါတော့ဘိုးကျောင်းနဲ့ဒေါခင်ကြီးနဲ့အိမ်အောင်ကြတော့သာသမီ၃ယောက်ဝေးဖွားတယ်ဒါကျမတို့အားလုံးသိအဲ့ဒီသာသမီ၃ယောက်နဲ့မိသားစု၅ယောက်နော်မိဘနှစ်ပါးနဲ့မိသားစု၅ယောက်ကိုအဲ့ဒီဂျပန်ခေတ်ကစစ်ဝင်ကြီးတယောက်ရဲ့လစာဟာတလတလဖူလုံမှုဒေါခင်ကြီးဟာတော်တော်ချိုးချိုးချာချာသုံးဆွဲခဲ့ရတယ်ဘိုးချုပ်အောင်ဆန်းတို့များတိတ်ပါတာပဲနော်ကျမတို့ကအခုခေတ်ဝင်းကြီးတွေကိုတွားပြီးမျက်စီနဲ့မြင်လို့တော့မရဘူးပေါ့ဂျပန်ခေတ်ကဘိုးချုပ်ဆန်းတို့လိုဝင်းကြီးတယောက်ဟာရတဲ့လစာလေးနဲ့မိသားစု၅ယောက်ချိုးချံချွေတာစားရတလတလအဲ့ဒီထဲမှာကျမတို့ဘိုးချုပ်ဆန်းကဘလောက်ထိအောင်အမှန်မသိတတ်တယ်လဲဆိုရင်ဧည့်သည်တွေပါပါလာတယ်မနက်မိုးလေးဘိုးချုပ်ဆန်းဟာအိမ်ကနေထွက်သွားတယ်ထွက်သွားလိုက်တာမိုးဆုံဆုံချုပ်မှသူ့အိမ်ကိုပြန်ရောက်တယ်ဘာဖြစ်လို့လဲထွက်သွားပါပြီဆိုရင်နိုင်ငံ့အရေးတွေလို့ကဒါပေမဲ့ဘိုးချုပ်ဆန်းကသူ့စိတ်ထဲမှာတခုတော့သတိထားတယ်အဲ့ဒါပါလဲဆိုရင်နေ့လယ်စာကို तू အိမ်ပြန်စားတယ်နေ့လယ်စာအိမ်ပြန်စားမှခလေးတွေနဲ့ तू တွေ့ရပြန်ဘူးမနေ့မိုးလင်း तू ထွက်သွားတဲ့အချိန်မှာခလေးတွေကအိတ်နေတယ် तू ပြန်လာတဲ့သံကောင်းသံရွက်ကြတယ်လေသာသမီ၃ယောက်ကအိတ်နေဒီတော့နေ့လယ်စာ तू အိမ်ပြန်စားရင်သာသမီ၃ယောက်နဲ့ तू တွေ့ရတယ်ပေါ့ဒီတော့နေ့လယ်စာကို तू အတတ်နိုင်ဆုံးပြန်ပြန်စားတယ်အဲ့လိုပြန်စားလို့ရှိရင်ဧည့်သည်တွေကပါပါလာတယ် तू ရဲ့ရဲဘော်တွေပါရင်ပါလာမယ်နိုင်ငံရေးမိတ်ဆွေတွေပါရင်ပါလာမယ်ပါလာတိုင်းပါလာတိုင်းဘိုးကျောင်းဆန်းအိမ်ထဲဝင်လာပြီဆိုတာနဲ့မခင်ကြီးဘာချက်လဲဟာငါရဲဘော်ကြီးပါလာတယ်ငါမိတ်ဆွေတွေပါလာတယ်သမီးခုဟာဘာဟာညာအဲ့လိုလုပ်ဒေါခင်ကြီးကဧည့်သည်တွေကိုပြုံးပြီးဧည့်ခံပြီးခေါင်းထဲမှာသမီးဝဲကြီးပြင်ထားရပြီ
ကိုယ်အောင်ဆန်းလုပ်လာပြန်ပြီထားပါတော့ထမင်းမွေးကိုလှလှပါပါဖျောက်ဧည့်သည်တွေကိုစီမံပြီးကျွေးရတော့ခင်ကြီးကဒါပေမဲ့အဲ့ဒီနေ့မှာတော့ခင်ကြီးကမိသားစုကိုသူကဥပဒေတစ်ခုထုတ်ပါဥပဒေလဲဆိုရင် family stay back ဖမ်းလီစတေးဘက်ဒီကနေ့တနတ်မိသားစုထမင်းတနတ်လှကြမယ်ဆိုတော့ဥပဒေကိုမိသားစုကသဘောတူထားတယ်အဲ့ဒါတွေထမင်းကျွေးလိုက်လို့မကြမှုဆိုရင်အဲ့ဒီသာသမီတို့ရောက်ဟာအဲ့ဒီတနတ်မဆားခဲ့ရဘူးဆိုတော့ကျမစာရီဖတ်မှသိရတယ်အဲ့လောက်ကြည့်အောင်ဒေါ်ခင်ကြီးကမိသားစုပေါ်မှာစီကံကြီးပါတယ်ဒေါ်ဆန်းစုကြီးအကျယ်ချုပ်ကလွတ်လာတော့နိုင်ငံသားတရင်တောက်တယောက်ကလာပြီးအင်တာဗျူးလုပ်တယ်ဒေါ်
ှာရှိတဲ့လူတွေကိုမေးလို့ရှိတယ်ဘုရားဆန်းကြောင်းကိုအများကြီးပြောနိုင်ကြတာပဲလူတိုင်းလူတိုင်းပြောနိုင်တယ်ဒါပေမဲ့မေမေနဲ့ပတ်သက်ပြီးမိခင်ဒေါခင်ကြီးနဲ့ပတ်သက်ပြီးစာအုပ်တွေလည်းမရှိဘူးမေးရင်လည်းလူတိုင်းကမပြောနိုင်ဘူးဒေါဆာစုကြည်ကိုပဲကျွန်တော်အင်တာဗျူးရမှာပဲဒေါဆာစုကြည်မိခင်နဲ့ပတ်သက်ပြီးမိခင်မှာရှိတဲ့အရေးချင်းကိုပြောပါဆိုရင်ဘာကိုပြောမလဲဒေါဆာစုကြည်ကမဆိုင်မတွက်ဖြေတဲ့ရှင်အဲ့ဒါပါလဲဆိုတာဝန်ယူမှုနံပါတ်၁ချက်ကျမမိမိကတာဝန်ယူမှုရှိတယ်ဒီနေရာမှာကျမဆိုင်းဆိုင်ဥအောင်သိရဲ့စကားလေးလူငယ်တွေအတွက်မျှဝေချင်ပါဆိုင်းဥအောင်တရားပြောပါတယ်တာဝန်နဲ့ပတ်သက်ပြီးလူငယ်တွေလူငယ်တွေတာဝန်သိတတ်မှုမှုဟာမင်းတို့ရဲ့ကိုချင်းတရားနဲ့ဆိုင်တယ်လူငယ်တွေကိုချင်းတရားကောင်းရင်တာဝန်သိကိုချင်းတရားမကောင်းတဲ့လူငယ်တွေကတော့တာဝန်မသိတတ်ဘူးနော်လူငယ်တွေတာဝန်သိမှုဟာမင်းတို့ရဲ့ကိုချင်းတရားနဲ့ဆိုင်တယ်လူငယ်တွေတာဝန်ယူမှုဟာမင်းတို့ရဲ့တတိနဲ့ဆိုင်တယ်လူငယ်တွေတာဝန်ထမ်းဆောင်မှုဟာမင်းတို့မှာရှိတဲ့အရေးချင်းနဲ့ဆိုင်တယ်အရေးချင်းရှိတဲ့လူငယ်မှာတာဝန်ထမ်းဆောင်နိုင်တယ်ဆရာကြီးကတည်းကဒီလိုပြောခဲ့ပါဒီနေရာမှာဒေါက်ထင်ကြီးကိုတမိဖြစ်သူရောင်ဆန်းစုကြီးကပထမဦးဆုံးပြောလိုက်တဲ့ချက်ဟာတာဝန်ယူမှုနံပါတ်၁ချက်ကျမမင်မရတိတ်စီကံကြည့်တယ်ရှင်စီကနာပတ်သက်ပြီးပြောကြစရာဆိုရင်အလွန်အကျုံလို့တောင်ပြောလို့ရပါလေ။ဒေါက်ဆာစုကြည်ထိုင်ရင်ကျမတို့လိုပဲခုံကိုမိထိုင်တာတို့လက်ကိုတင်းထိုင်တာတို့မရှိဘူး။အများတန်းခါးကိုမတ်ပြီးတော့စမတ်ချအောင်ထိုင်တယ်။ကိုယ်ရုတ်နေချင်းကိုက်နေချင်းမရှိဘူး။ခါးရုပ်ကိုတစ်ဖြောင်းနဲ့ထိုင်တယ်။ဘာမှလို့ပြောရင်ဘယ်တော့မှအင်္ဂလိပ်စကားကိုကြားညက်ပြီးမပြောဘူး။ဘာမှလို့ပြပြတတ်တာရှင်းရှင်းလင်းလင်းပြပြတတ်တာပဲပြောတယ်။အင်္ဂလိပ်လိုပြောကြစရာဆိုလို့ရှိရင်လည်းကမ္ဘာကုလသမဂ္ဂမှာမင်းမင်းပြောတဲ့အခါမှာဟိုတောင်အာဖရိကနိုင်ငံကဖုံးတော်ကြီးဒက်စမွန်တူတူကလက်ဖျားခါတယ်ဒေါအောင်ဆန်းစုကြည်အင်္ဂလိပ်ကောင်းလိုက်တာအဲ့ဒီလိုပုံကူမျိုးဒီစီကန်းနေပေါ့ဒေါအောင်ဆန်းစုကြည်ကိုမိခင်ကပေးခဲ့တယ်နောက်တစ်ချက်ကျမမိမိကတတ်တိရှိတယ်ရှင်လူတွေကအောက်မေ့တယ်ဖိဖိမှတတ်တိရှိတယ်ထင်တာမဟုတ်ဘူးကျမမိမိကပို့ပြီးတတ်တိရှိတယ်ကျမမိမိဒီဘာကောမှမကြောက်တတ်ဘူးရှင်အဲ့ဒီတတ်တိတွေအဲ့ဒီမကြောက်တရားတွေကိုကျမကိုအမွေပေးတာမိမိပါပဲဒါကိုကျမလက်ခံယုံကြည်ပါတယ်ဘာဖြစ်လို့လဲဆိုတော့ရောင်ဆန်းစုကြည်နှစ်နှစ်သမီးမှာဖခင်ဘိုးချုပ်အောင်ဆန်းကြာဆုံးသွားတာဖြစ်ပါရောင်ဆန်းစုကြည်မှာရှိသောအရေးချစ်တဲ့မိခင်ဤဆုံးမသွန်သင်ပဲ့ပြင်ထိတ်မတ်မှုအောက်မှာဖြစ်ပေါ်လာသောအရေးချစ်များဖြစ်ပါတယ်เนาะကျမတို့တိုင်းပြည်မှာเนาะအမဲစွန်ကြီးတစ်ခုရှိခဲ့ပြီနှစ်စဉ်နှစ်တိုင်းလဲအာဇာနည်နေ့အဖြစ်ကျင်းပတာအားလုံးသိပါ1948ခုနှစ်ဇူလိုင်16ရက်နေ့ပေါ့နော်ဇူလိုင်16ရက်နေ့မှာဘုရားဆန်းနေတကွအာဇာနည်ခေါင်းဆောင်ကြီးများလှုပ်ချံခံရတယ်လှုပ်ချံတက်ဖြတ်သောသူကဂလုံးဥစော့နဲ့အပေါင်းပါများလှုပ်ချံတက်ဖြတ်အာဇာနည်ကြီးကြာဆုံးသွားပြီးဥစော့ကိုခုန်တင်စစ်ဆဲတဲ့အခါမှာအပြစ်ရှိတယ်ဆိုပြီးကြိုးပေးပြီးကွက်မြက်ပစ်လိုက်ဇူလိုင်16ရက်တိုင်းကျမတို့တိုင်းပြည်မှာအာဇာနည်နေ့ခန်းနာနေ့ကျင်းပတယ်ကောင်းဆောင်ကြီးများကိုအလေးပြုတယ်ဂလုံးဦးစွန်းနဲ့အဖွဲ့ကိုကျမတို့ကရှုတ်ချကြတယ်နှစ်စဉ်နှစ်တိုင်းကျမတို့ကျင်းပလာကြတာနှစ်ပေါင်း80ရှိခဲ့ပြီနော်ဒါပေမဲ့ကျမတို့ကအဲ့ဒီဘိုးကျော်အောင်ဆန်းမိသားစုနဲ့ဟာဒီဂလုံးဦးစွန်းမိသားစုဒီမိသားစုနှစ်စုဒီတူပေါ်တူဘယ်လိုသဘောထားကြပါသလဲသူတို့မိသားစုနှစ်စုဒီတူနဲ့တူဘယ်လိုဆက်ဆံရေးရှိကြပါသလဲလို့ကျမတို့တိုင်းပြည်ကစိတ်ဝင်စားခဲ့ကြပါကျမကိုယ်တိုင်စိတ်ပုံစားခဲ့ဘူးခေါင်းထဲမှာမရှိခဲ့ဘူးပေါ့စိတ်ဝင်စားဘူးဆိုတာတည်းเนาะကျမတို့ခေါင်းထဲမရှိခဲ့ဘူးဟာဘိုးကြောင့်ဆံမိသားစုနဲ့ဂလုံးဥစော့မိသားစုသူတို့ဘယ်လိုနေကြလဲကျမခေါင်းထဲတစ်ခါမှမပေါ်ဘူးရှင့်ဒါပေမဲ့လွန်ခဲ့တဲ့နှစ်လောက်ကဒီ70 journey မှာတရင်တောက်မှလေးငိမ့်ငိမ့်နိုင်က
ဥစော့ရဲ့မိဒေါ်မွန်မွန်ရင်ကိုသွားပြီးအင်တာဗျူးပြီးတော့ဆောင်းပါးတစ်ပုဒ်ရေးလိုက်တယ်။အဲ့ဒီဆောင်းပါးလေးရဲ့နာမည်ကဒီထဲမှာဖတ်ဖူးတဲ့လူလည်းရှိမှာပါ။ဆောင်းပါးလေးရဲ့နာမည်ကလီလီဘန်းမြာတက်တီတီ။အဲ့ဒီဆောင်းပါးလေးကျွန်မဖတ်ကြည့်။ဥစော့နဲ့ဇနီးကဒေါ်သန်းခင်။နော်ဥစော့နဲ့ဒေါ်သန်းခင်မှာဒေါ်ဘေဘီဆော့ဆိုတဲ့တမီးလေးတစ်ယောက်မျိုးပါ။အဲ့ဒီဒေါ်ဘေဘီဆော့ကမျိုးတာဒေါ်မွန်မွန်ရင်ပေါ့။နော်အခုဒေါ်မွန်မွန်ရင်ကိုမီးဖြစ်သူကိုဗျူးတာ။မီးဖြစ်သူကိုအင်တာဗျူးသွားလုပ်။အဲ့ဒီမှာဒေါ်မွန်မွန်ရင်ဒေါ်ခင်ကြီးနဲ့ပတ်သက်ပြီးပြောတာလေးတွေကိုပဲကျမရွေးပြီးပြောပြရစီ။ကျမအဖွားဒေါ်သန်းခင်ကပြောသွားဘူးတယ်။မခင်ကြီးဟာအင်မတန်စိတ်သဘောထားမြင့်မြတ်တဲ့မိန်းမတရားဖြစ်1948ခုဇန်နဝါရီလ4ရက်နေ့တိုက်ပြည်လွတ်လပ်ရေးရပြီးတဲ့နောက်လွတ်လပ်ရေးရပြီဆိုတော့ကြဆုံးသွားတဲ့နိုင်ငံခေါင်းဆောင်ကြီးများရဲ့မိသားစုဇနီးတွေလူတွေကသွားပြီးမြောက်ပေးကြတယ်အထူးသဖြင့်မခင်ကြီးကိုသွားမြောက်ပေးကြတယ်ဥစောမှာပစ္စည်းဥစ္စာတွေအများကြီးကြံခဲ့တာမခင်ကြီးဥစောရှီရနေရောကြီးသွားတောင်းရောကြီးတောင်းပိုင်ကရှိတယ်ဥစောကရန်ကုန်မြို့ပေါ်မှာခြံနေလေမြေတွေအများကြီးကြိုက်ခဲ့တယ်ရတနာတွေဆိုတာပြည်တောင်းနဲ့ချင်းချင်းယူရတယ်မခင်ကြီးသွားပြီးရောကြီးတောင်းမှာနိုင်ငံတော်ကိုရှောက်ထားပါခင်ဗျအများကြီးရမှာအဲ့ဒီလိုမခင်ကြီးကိုသွားသွားပြီးမြောက်ပေးကြတယ်မြောက်ပေးတော့မခင်ကြီးကဘာပြန်ပြောတယ်မှတ်တယ်လေမတန်းခင်နဲ့ကျမနဲ့ကမုတ်ဆိုးမှချင်းဘဝတူတယ်ပါရှင်မုတ်ဆိုးမှချင်းတူတူကျမကဂုံရှိပြီးကြာရိုက်ခဲ့တယ်မုတ်ဆိုးမှပါသူကတော့ဂုံမဲ့ပြီးကြံရစ်ခဲ့ရှာတဲ့မုတ်ဆိုးမှနာမည်ပြည့်နဲ့ကြံရစ်ခဲ့ရှာတဲ့မုတ်ဆိုးမှပါမတန်းခင်ရှိရကျမတပြားတစ်ချက်မှမရချင်ပါဘူးရှင်တကယ်လည်းသွားပေးတာတော့မယူခဲ့ဘူးရှင်အဲ့ဒီလိုစိတ်ဓာတ်မျိုးလေးသွားပြီးတော့ဘုရားဆန်းရဲ့ဇနီးဒေါခင်ကြီးကသွားပြီးရောကြီးတောက်မှလာသူအများကြီးရမှာဒါပေမဲ့ဒေါခင်ကြီးစိတ်ဓာတ်ကသူလည်းမုတ်ဆိုးမှကျမလည်းမုတ်ဆိုးမှသူကတောင်းကျမထက်ဂုံမဲ့ပြီးကြံရက်ခဲ့ရှာတဲ့မုတ်ဆိုးမှကျမတပြားတစ်ချက်မှမလိုချင်ပါဘူးဆိုတော့အဲ့ဒီစိတ်ဓာတ်တန်ဖိုးတွေလေးကျမဒေါခင်ကြီးကိုဆန်ထားတယ်ဆိုတာအဲ့ဒါလေးပေါ့နောက်တစ်ချက်အဲ့ဒီလိုမိသားစုဒီလောက်ကြံကြီးဖြစ်ပြီးနောက်နှစ်ပေါင်း30ကြာတဲ့အခါနှစ်ပေါင်း30တွင်သူမိသားစုတယောက်နဲ့တယောက်ဘသူမှဆက်ဆံရေးမရှိခဲ့ကြဘူးပေါ့နော်နှစ်ပေါင်း30ကြာတဲ့အခါမှာဒေါ်မွန်မွန်ရဲ့မင်္ဂလာဆောင်မင်္ဂလာဆောင်ရောက်လာမင်္ဂလာဆောင်မဲဆိုတော့ဘေးရင်မေးတယ်ပေါ့ကျမတို့ဒီထုံးစံတိုင်းမေးတဲ့ခါမှာမင်္ဂလာအခါပေးပုဂ္ဂိုလ်ကဒေါ်မမွန်ရဲ့မင်္ဂလာဆောင်မှာမင်္ဂလာဘိတ်သိက်တန်းဖြစ်တဲ့ဟောဒီလိုမင်္ဂလာငွေပလာကြီးတဲ့မှာလီလီပန်းအဖြူတွေထိုးရမယ်လို့အခါတော်ပေးလိုက်အခါတော်ပေးလိုက်တော့လီလီပန်းအဖြူတွေရှာတယ်ရန်ကုန်မြို့ကဈေးတွေထဲကိုသွားရှာတယ်မတွေ့ဘူးပန်းချန်နေတဲ့ကိုလိုက်ရှာတယ်ချန်နေတဲ့မှာလည်းလီလီပန်းအဖြူရှိဘူးခါတိုင်းလီလီပန်းဖြူတွေဈေးထဲမှာလည်းတွေ့နေသလိုလိုပန်းချန်ထဲမှာလည်းတွေ့နေသလိုလိုနဲ့အဲ့ဒီတကယ်တမ်းမင်္ဂလာဆောင်ရဲ့နေ့တော့ဘဲမှာရှာမတွေ့ခဲ့ကဲရန်ကုန်မြို့မှာမရှိရင်ဘကိုးထီသွားရှာမယ်ဘကိုးကိုသွားရှာတယ်မတွေ့ဘူးမော်လမြိုင်ကိုသွားရှာတယ်မော်လမြိုင်တော့ဟိုတစ်ဖက်ကဒီထိုင်းဘက်ကလာတဲ့လီလီပန်းတွေရှိမှာပေါ့သွားရှာတယ်ဘယ်လိုမှကိုရှာမတွေ့လီလီပန်းတွေမရတဲ့အဆုံးကျမအဖွားဒေါ်တန်းခင်ကဘယ်လိုအမိတ်ထုတ်တယ်လဲဆိုတော့နာမည်ရဲ့မင်္ဂလာဆောင်မှာမင်္ဂလာအခါတော်ပေးထားတဲ့အဲ့ဒီလီလီပန်းတွေမှမထိုးရဘူးဆိုရင်မင်္ဂလာပွဲကိုရွှေ့ဆိုင်ပြစ်လိုက်လီလီပန်းရမှမင်္ဂလာဆောင်ရမယ်လို့ကျမအဖွားကတစ်ချက်လို့အမိန်ထုတ်လိုက်တယ်ကျမလည်းစိတ်တော်တော်ညစ်သွားတယ်ဒါပေမဲ့တည့်ရက်မှာတော့မိတ်ဆွေတယောက်ကကျမတို့ချီရောက်လာပြီးသတင်းတစ်ခုပေးပါလေရန်ကုန်မြို့ကြီးကခြံကြီးတစ်ခြံနဲ့မှလီလီပန်းဖြူတွေတွေ့ခဲ့တယ်အဲ့ဒီခြံဘသူခြံလဲလို့မေးတော့တက္ကသိုလ်ရိတ်တာလက်ကဒေါခင်ကြည့်ရဲ့ခြံထဲမှာကျမကဘယ်လိုမျက်နှာနဲ့သွားပြီးဝယ်ရမှလဲကျမကကလုံးစောမြည်လေဟိုကဘုကျော်ဆိုင်ရဲ့ဇနီးဒေါခင်ကြည့်စိုက်ထားတဲ့ပန်းကိုကျမကဘယ်လိုမျက်နှာနဲ့သွားပြီးဝယ်ရမှလဲရှင်ကျမမသွားရခဲ့ဘူးဒါပေမဲ့နောက်ဆုံးတော့ကျမစွန့်စားမှုတစ်ခုလုပ်မယ်လို့ဆုံးဖြတ်လိုက်တယ်ကဲငါသွားဝယ်ကြည့်မယ်ရောက်တော့လေရောက်မရောက်တော့လေနောင်လီလီပန်းပုံမှပဲငါမင်္ဂလာဆောင်ရတော့မှာပေါ့ကျမသွားတယ်ခြံဆောင်ကြီးကိုမေးတယ်လီလီပန်းရှိလားရှိတယ်ကျမဝဲချင်လို့ထပါတော့ခြံဆောင်ကြီးကဒေါခင်ကြည့်ချီသွားပြီးတော့တောင်းတယ်ဒေါခင်ကြီးကအေးအပေါ်တော့ဝရနာနေပြီးတော့တွဲယူပစ်ချပေးလိုက်ပစ်ချပေးပြီးဒေါခင်ကြီးကတခွန်းပေးလိုက်ဘယ်သူမင်္ဂလာဆောင်နဲ့လဲမေးတဲ့အခါခြံဆောင်ကြီးကမရေတရေနဲ့မော့ကြည့်ပြီးဖြေရူးဥစော
တော့တန်းခင်တို့ရဲ့မိမင်္ဂလာဆောင်မှာဒေါခင်ကြီးကတစ်ချက်တွေ့သွားတယ်เนาะအဲ့ဒီအချိန်မှာဒေါခင်ကြီးဟာသူ့ရဲ့ဘဝကိုတကူတီးအထီးကျန်စွာနဲ့ဖြတ်သန်းနေရတဲ့ကာလဖြစ်ပါတယ်တားတဲ့သမီးတွေကနိုင်ငံရာချမှာရောက်နေကြတယ်ဒေါခင်ကြီးကတကူတီးတက္ကသိုလ်ရိပ်သာလမ်းထဲမှာသူ့ရဲ့မိဘကြောင့်ဇယိတ်ကလေးအတွက်အဲ့ဒီတက္ကသိုလ်ရိပ်သာလမ်းမှာပန်းဆိုင်ပြီးမိဘကြောင့်ဇယိတ်ဖားထေးခဲ့ရတယ်ဘဝဆိုတာကျွန်မတို့မသိခဲ့ဘူးကျမတို့နိုင်ငံရဲ့မြို့သားကောင်းဆောင်ကြီးရဲ့ဇနီးဒေါခင်ကြီးဟာသူ့စာဝတ်နေရမိဘကြောင့်ဇယိတ်တွေလီလီဘန်းနေဘန်းနေဆိုင်ပြီးတော့မိဘကြောင့်ဇယိတ်ဖားထင်းနေခဲ့ရတယ်လို့ကျမတို့တိုက်သူပြည်သားတွေကတခါမှကျမတို့မသိခဲ့ကြဘူးဒေါခင်ကြီးစိုက်တဲ့ပန်းကနှစ်မျိုးပဲရှိပါတယ်တစ်မျိုးကနှစ်စီပန်းတစ်မျိုးကမင်္ဂလာပိတ်သိမ့်ပန်းပေါ့နော်ဒေါခင်ကြီးကမေးလိုက်တယ်နော်ဘယ်သူမင်္ဂလာဆောင်လဲဥသောဒေါသခင်တို့ရဲ့မိမင်္ဂလာဆောင်သူအပန်းလေးတွေစိုက်ပြီးမိဖို့ကြောင့်စိတ်ဖာထင်းနေရမှာဒေါခင်ကြီးစိတ်တက်ကလေးစားစရာကောင်းဘာလဲဆိုရင်ကျမတို့တိုင်းပြည်ရဲ့နော်ပထမဆုံးသောအမျိုးသမီးတန်အမတ်နဲ့ခနေ့အချိန်ထိတူတည်သောအမျိုးသမီးတန်အမတ်ဟာဒေါခင်ကြီးဖြစ်ပါတယ်အိန္ဒိယနိုင်ငံနဲ့နေပေါ်နိုင်ငံပူးတွဲပြီးဂိုင်တဲ့တန်အမတ်ကြီးပေါ့အမျိုးသမီးတန်အမတ်ကြီးဒါပေမဲ့ဒေါခင်ကြီးဟာပင်စင်ယူပြီးတက္ကသိုလ်ရိပ်သာလမ်းက channel ကိုသူလာနေတော့တကိုတီးလာနေတော့အဲ့ဒီတာအမတ်ပင်စင်လစာကိုသူငင်းခဲ့ပါတယ်ဘာဖြစ်လို့လဲတိုင်းပြည်ဆင်းရဲနေတဲ့အချိန်မှာကျမအလွတ်မလွတ်ပဲပတ်စံမလို့ခြင်းဘူးကျမမလို့ခြင်းဘူးဆိုသူ့ရဲ့ပင်စင်လစာငင်းခဲ့တယ်အဲ့လိုပဲသူနာပြုတ်ဆီယာမထောက်ပံ့ခြင်းကိုလည်းသူငင်းခဲ့တယ်ဒေါခင်ကြီးခံစားတာတခုပဲရှိပါတယ်တိုင်းပြည်ရဲ့ဘုံအဲ့ဒါဘာလဲဆိုရင်သူ့ရဲ့ခင်မဘိုးချုပ်အောင်ဆန်းရဲ့နော်ဘုရားဆိုင်တိုင်းပြည်အမျိုးသားကောင်းဆောင်ကြီးတွေထောက်ပံ့ခြေကိုတော့ဒေါခင်ကြီးကလက်ခံခဲ့ပါတယ်အဲ့ဒါပါလေခင်မွန်းတဲ့ရဲ့ယေရှုတရားခင်မွန်းတဲ့ရဲ့ဆက်ရိတ်ကိုသူတတလုံးခိုးလုံနေဆိုတော့သူပြခဲ့တာပါအဲ့လိုဘုရားဖြတ်သန်းနေရတဲ့ကာလမှာဟောဒီကလုံးဦးစောရဲ့မိကလီလီဖန်းနေလာဝယ်တယ်သူတစ်ချက်တွေ့သွားတယ်ပြီးတော့သူ့ရင်ထဲကစကားထွက်လာတယ်ဩမတန်းခင်တောင်မိတွေပါရနေမှဝင်အခုပုံတိုင်းဆိုရင်ဖြင့်သူကတောင်းမိတယ်တတိုင်းတဝိုင်းကြီးနဲ့ကျမထက်ပိုးတောင်ကန်ကောင်းနေသေးတော့တယ်နော်မုဒိတာပွားလိုက်တာရှင်ဒင်းတို့မိသားစုကြောင့်ငါခင်မွကြဆုံးပြီးငါအခုလိုဘဝဖြစ်ရတာဒင်းတို့ကြောင့်ဘောလို့မတွေ့ဘူးရှင်အခုလိုပုံတိုင်းဆိုသူကျမထက်တောင်ကန်ကောင်းသွားသေးတယ်နော်လို့မုဒိတာပွားတဲ့ဒေါခင်ကြီးရဲ့စိတ်တက်ကိုကျမသိလေးစားပါတယ်အဲ့ဒီမှာဒေါခင်ကြီးကပြောတယ်ခြံဆောင်ကြီးကိုကဲလီလီဖန်းနေတယ်သူတို့အလိုရှိသလောက်ဖြတ်သွားပါစေပတ်စံမယူလိုက်နဲ့တော့ကျမကလက်ဖွဲ့လိုက်တယ်လို့ပြောလိုက်ပါရှင်ဖန်းနေလို့တောင်လက်ဖွဲ့လိုက်တယ်အဲ့ဒီလိုစိတ်ဓာတ်မျိုးတွေရှင်းနော်ကျမတို့ထားဒေါ်မွန်မွန်ရင်ကိုဆက်ပြူးတယ်အင်တာဗျူးဆရာမလေးညင်းညင်းလိုက်ရဒေါ်မွန်မွန်ရင်ဒေါ်အောင်ဆန်းစုကြည်နဲ့တွေ့မှုသလားဟာငါသမီးဘယ်လိုမေးလိုက်တာလဲဒေါ်ဆန်းစုကြည်နဲ့တို့ကြောင့်ဆန်းရဲ့တမိဒေါ်ဆန်းစုကြည်နဲ့ဂလုံးဦးစော့ရဲ့မိမုံမုံရင်ဆိုတာမိုးနဲ့မြေလိုဘဝချင်းကွာခြားသွားပါပြီဘယ်လိုမျက်နှာနဲ့များဒေါ်ဆန်းစုကြည်တွားတွေ့ရမှာလဲတိတ်ကိုတွေ့ချင်ပါတယ်အမကိုတိတ်တွေ့ချင်ပါတယ်ဒါပေမဲ့တွားမတွေ့ရဘူးကျမတို့မိသားစုကဘဝကိုဘယ်လိုဖြတ်တန်းခဲ့ရတယ်လဲဆိုရင်နော်ဂလုံးဦးစော့မိသားစုမိတွေမြစ်တွေတာသမီးတွေကဘယ်လိုဖြတ်တန်းခဲ့ရလဲကြောင်းမှနေရင်လည်းသူတို့ဂလုံးဦးစော့မိတွေတဲ့သူတို့ကဂလုံးဦးစော့မြစ်တွေတဲ့เจ้าหน้าအချင်းချင်းရံဖြစ်တာတောင်မှကျမတို့ကကိုယ့်ကိုယ်ကိုအပြစ်ရှိတဲ့သူတွေလို့နေရတယ်ဒီမိသားစုသူတို့အပြစ်တော့သူတို့တည်သားပဲဟဲ့လို့တစ်ဖက်ကအဲ့ဒီလိုမြင်လာအောင်ကျမတို့ကနှိမ့်ချပြီးနေရပါတယ်ဒီအင်တာဗျူးလေးကိုဒေါက်တာစုကြည်ဖတ်မိသွားတဲ့အခါမှာသူဘာပြောတယ်ထင်ပါလဲကိုကိုရိုင်းကကျွလွန်မထားတဲ့အပြစ်ပေါ်မှာခလေးတွေကိုတော့မခံစားစေချင်ဘူးသူတို့ဘောကလည်းအဲ့ဒီခစ်ကဥပဒေရှိတဲ့အတိုင်းအပြစ်ကိုခံယူသွားပြီပဲဒီကလေးတွေမှာဘာအပြစ်မှမရှိပါဘူးကျမကလေကျမဖေဖေအကြောင်းကိုတွေးလို့ရှိရင်ကျမဖေဖေကိုတတ်သွားတာဂလုံးဥစော့ငါဖေဖေကဂလုံးဥစော့လက်ချက်ကြောင့်တည်သွားတယ်လို့ကျမတခါမှခေါင်းထဲကိုထည့်မထားပါဘူးပြီးတော့နိုင်ငံရေးဆိုတာဒီလိုပဲဖြစ်တတ်ပါတယ်လေအဲ့ဒီလိုစိတ်ဓာတ်မျိုးတွေကျမတို့စိတ်ဓာတ်တွေမြင့်တင်ရမှာဖြစ်ပါတယ်